Okay, TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့ဒီနေ့ showcase လုပ်မှာတော့ Vivo ရဲ့ V series premium Midrange smartphone တွေမှာဒါအသစ်ထွက်ထားတဲ့ Vivo V19 အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့ Vivo ရဲ့ V series ဆိုတာက Vivo ထဲမှာတော့ flagship series မဟုတ်ပေမဲ့မြန်မာနိုင်ငံတွေကိုဝင်တဲ့အထဲမှာတော့ဒါအမြင့်ဆုံး series တွေလို့ပြောရမှာပါ Midrange တွေထဲမှာသူများနဲ့တိတ်မတူတဲ့ Midrange တွေပေါ့နော်လူငယ်တဲ့နှစ်ဝန်းကျင်လောက်မှာသူတို့ကစပြီးတော့ unique ဖြစ်လာတယ် Midrange တွေဆိုတာဗျာဖုန်းတစ်လုံးနဲ့တစ်လုံးနဲ့တိတ်ပြီးတော့ကွာခြားလာတာမဟုတ်ဘူးသိရမလား taste ကိုပိုင် taste ဆိုတာမရှိဘူးVivo ရဲ့ V series တွေမှာကျတော့ကိုပိုင် taste ဆိုတာရှိခဲ့တယ် Vivo V19 တုန်းကလည်းအဲ့လိုပဲသူတို့ရဲ့ pop up camera ပေါ့နော် pop up selfie camera dual pop up ဖြစ်တဲ့ပုံစံမျိုးပါမျိုးတွေကအစဒီသူတို့ရဲ့ design language တွေကအစသူတို့ရဲ့ဖုန်းတစ်လုံးကို approach လုပ်တဲ့ပုံစံကတခြားဖုန်းတွေနဲ့မတူဘူးVivo V19 ကလည်းအဲ့လိုပါပဲသူ့ရဲ့ကိုပိုင် taste ရှိတယ်ဒါပေမဲ့ Vivo ရဲ့ V series တွေအရင်တုန်းကနာမည်ကြီးခဲ့တယ်လို့မျိုးသူက pop up selfie camera နဲ့မဟုတ်တော့ဘဲနဲ့ punch hole နဲ့ဖြစ်သွားတာပါpunch hole မှာမှတိတိကျကျပြောရမှာဆိုလို့ရှိရင်တော့ dual punch hole ပေါ့နော် punch hole က dual punch hole သာဖြစ်နေတာဗျသူ့ရဲ့ punch hole size ကတော်တော်သေးတယ်ရှေ့ဘက်က front facing camera တွေရဲ့ camera module size ကတော်တော်သေးတယ်လို့ပြောရမယ်ဆိုတော့တိတ်ပြီးတော့ screen ကိုမထိခိုက်ဘူးပြီးတော့တစ်ခုသတိထားမိတာသူ့ရဲ့ punch hole က phone screen ရဲ့ညာဘက်တောင်မှာပါတခြားဖုန်းတွေလိုမျိုးဘယ်ဘက်တောင်မှာမဟုတ်ပါဘူးဆိုတော့ဒါနည်းနည်းလေး unique ဖြစ်တဲ့အပိုင်းလေးတွေပေါ့နော်ဆိုတော့ဖုန်းကိုကန်ရတဲ့ခံစားချက်ကပုံမှန်လင်းလင်းပြောရမယ်ဆိုလို့ရှိရင် Midrange တစ်လုံးနဲ့တိတ်မတူဘဲနဲ့ flagship တစ်လုံးနဲ့ပိုတူတယ်အဲ့ဒါတော့ညင်းလို့မရဘူးဘာလို့လဲဆိုတော့သူ့ရဲ့ဒီ size ရောသူ့ရဲ့ thickness ရောသူ့ရဲ့ weight ရောကတော်တော်လေး premium ဖြစ်တယ်186 gram ပဲလေးတယ်ဒါပေမဲ့သူ့ထဲမှာ4500 mAh battery အကြီးကြီးလေးထည့်ပေးထားတယ်ဆိုတော့သူ့ရဲ့အနောက်ဘက်က cover ကလည်းဒါ plastic ပဲပေါ့နော် glass တော့မဟုတ်ဒါပေမဲ့တော်တော်လေး premium ဖြစ်တဲ့ plastic သူ့ရဲ့ gradient ပုံစံသူ့ရဲ့အရောင်ပုံစံကလည်းလုပ်ထားတာတော်တော်လေးမိုက်တယ်ဖုန်းရဲ့ဘယ်ဘက်အပေါ်ထောက်မှာကျွန်တော် camera module ကိုတွေ့ရမယ်ပေါ့နော် camera module ထဲမှာ camera ၄လုံးပါတယ်48 megapixel f1.8 primary camera တစ်လုံး8 megapixel f2.2 ultra wide တစ်လုံး2 megapixel f2.4 macro တစ်လုံးနဲ့2 megapixel f2.4 depth sensor တစ်လုံးစုစုပေါင်း၄လုံးပါဆိုတော့အဲ့ဒါမှသူ camera အထားသူလုပ်ထားတဲ့ပုံစံလေးတွေတို့ပြီးတော့အပေါ်ဆုံးက camera အဲ့ဒါက macro ဖြစ်ရင်ဖြစ် depth sensor ဖြစ်ရင်ဖြစ်တစ်ခုခုပဲပေါ့နော် primary camera တော့မဟုတ်ဘူးဘာလို့လဲဆိုတော့ size ကသေးသေးလေးအဲ့ဒါလေးရဲ့ဘေးပတ်လည်မှာလည်းဒီအနီအောင်ကွင်းလေးခတ်ပေးထားတာတို့ကတော့အဲ့ဒီattention to detail လေးတွေကဒါ appreciate ဖြစ်စရာကောင်းတယ်ဖုန်းကိုကြည့်လိုက်တာနဲ့ဒါ Vivo V19 ဆိုတာသိတာစေတယ်ကြည်လေးရှိတယ်ပေါ့ပါရှိတယ်ပလက်ရှိတယ်ဆိုအောက်ဘက်ကိုကြည့်လိုက်မယ်ဆိုလို့ရှိရင် USB Type C သူက Vivo Flash Charge 2.0 33W အထိအသွင်းလို့ရတယ်နိုင်ဝက်အတွင်းမှာ0 to 56% အထိပြည့်တယ်ဆိုတော့4500ကိုနိုင်ဝက်အတွင်းမှာ56ဆိုတော့တော်တော်မြန်တယ်လို့ပြောရမယ်ဒါ premium segment နဲ့ရောက်သွားပြီဆိုတော့ဖုန်းရဲ့ construction ဘိုင်းကတော့ဒီလောက်ပဲပေါ့နော်များဆတိတ်ပြီးပြောနေကြမရှိဘူးspeaker အောက်ဘက်မှာ single down firing speaker ပဲအဆိုးဘူးလက်ခံပြီးလို့ရတဲ့ quality မှာရှိတယ်သူ့ရဲ့အရှိဘက်က screen အကြောင်းဆက်ပြောရမှာပေါ့နော်ဆိုတော့သူ့ရဲ့ display panel type ကsuper AMOLED ဖြစ်တဲ့အတွက် under screen display fingerprint လည်းပါတယ် under screen display fingerprint ကလည်းဒါလုံးဝ less jam ပဲတော်တော်မြန်တဲ့အထက်မှာပါတယ် 6.44 inches 1080p plus display 6.44 inches ဖြစ်တဲ့အတွက်တခြားသောကျွန်တော်တို့6.67 or 6.78 တို့လိုမျိုးဖုန်းတွေထပ်စားလို့ရှိရင်ဒီကောင်က compact ဖြစ်တဲ့ထဲပါတယ် compact လို့တော့လည်းပြောလို့မရဘူးပေါ့နော်ဘာပဲပြော mid size smartphone တစ်လုံးပေါ့နော်ကျွန်တော်သာဆိုလို့ရှိရင်တော့ personally သုံးမယ်ဆိုလို့ရှိရင်ဒီ display size ကိုအဆင်ပြေဆုံးပဲ content ကြည့်ဖို့အတွက်လည်းလုံလောက်အောင်ကြီးတယ် color accuracy ဘာညာကောင်းတယ် brightness ဘာညာကောင်းတယ်တခုပဲသူ့မှာသာ 90Hz တို့ 120Hz တို့သာပါမယ်ဆိုရင်တော့အများကြီးပိုသဘောကျမိမှာပါဒီကောင်မှာတော့ 60Hz ပဲရမှာပါသူ့ရဲ့ performance အရာကတော့ Snapdragon 712 ကိုမှ 8GB RAM ထည့်ပေးထားတယ်ဆိုတော့ Vivo V series ရဲ့ထုံးစံတိုင်းပဲဒီကောင် performance ကိုတော့အရင်ဦးစားပေးတဲ့ဖုန်းတစ်လုံးမဟုတ်ဘူး day to day သုံးလို့အတွက်အဆင်ပြေတဲ့အနေအထားလောက်မှာတော့ရှိတယ်ထူးချွန်နေတဲ့အထဲမှာတော့မပါဘူးဒီကောင်ထူးချွန်နေတဲ့အပိုင်းတစ်ပိုင်းရှိတယ်အဲ့ဒါကတော့ camera ပါ okay Midrange ဖုန်းတော်တော်များများမှာကျွန်တော်တို့က camera ကိုမျှော်လင့်မရှိဘူးဈေးလက်တက်တာပဲကင်မရာဒီလောက်ပဲရမှာပေါ့ဆိုပြီးတော့ auto ကိုဒါခွင့်လွှတ်ပေးလေးရှိတယ် Midrange phone တွေမှာကင်မရာကောင်းတယ်ဆိုတာလည်းမတွေ့ရတဲ့လောက်ကိုရှားတယ်ဆိုတော့ Vivo V19 မှာတော့အဲ့လိုမဟုတ်ဘူးသူ့ရဲ့ဒီ quad camera setup ကကျွန်တော်တို့ကိုတော်တော်လေးအံ့အားသင့်ရလောက်အောင်ကိုစွမ်းဆောင်နိုင်တယ်လို့ပြောရမှာပါဆိုတော့အခုဒီပုံတွေကြည့်လိုက်မယ်ဆိုလို့ရှိရင်တော့မြင်သာလိမ့်မယ်ဆိုတော့ကျွန်တော်တို့ဒီပုံတွေကိုရိုက်ထားတဲ့အချိန်ကအပြင်မှာနေတတာပေါ့နော်နောင်ကနှွေးခေါင်နေတတာအောက်မှာရိုက်ထားတာပြောမယ်ဆိုလို့ရှိရင်မိုးအုပ်နေတာဘာညာလည်းမရှိဘူးဆိုလိုချင်တာကနည်းနည်း contrast နည်းနည်းကျန်းတယ်ပေါ့နော်မှောင်တဲ့နေရာနဲ့လင်းတဲ့နေရာနဲ့နည်းနည်းကျန်းတယ်အဲ့နေရာမှာသူဒီ HDR ကို handle လုပ်ပေးတာလေးကတော်တော်မိုက်တယ်ကျွန်တော်ကောင်းကင်တွေဘာတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကောင်းကင်ရဲ့အပြာရောင်ကိုလည်းတေချာထွက်အောင်လုပ်ပေးတယ်ဒါတော့ AI နဲ့လုပ်တာလို့ကျွန်တော်တို့အကြံဉာဏ်သတ်မှတ်လို့ရတာပေါ့နော်ပြီးတော့အဲ့လိုပဲအရန်လင်းနေတဲ့နေရာတွေမှာလည်းလုံးဝ burn ဖြစ်မသွားအောင်သူကထိန်းပေးနိုင်တယ်
48 megapixel ပဲပါတယ်ဆိုပေမဲ့48 megapixel ဆိုတာလုံလောက်တာထက်ကိုပိုတယ်64 megapixel တွေ128 megapixel တွေမလိုပါလားဆိုတာဒီကင်မရာနဲ့တင်ဒါ realize ဖြစ်တင်တယ်ပေါ့နော်ဒါကျွန်တော်တို့ video stabilization လေးကိုလည်းဒီမှာစမ်းပေးထားတယ်တော်တော်လေးအလုပ်ဖြစ်တယ်လို့ပြောရမယ်Vivo V series ဖြစ်တဲ့အတွက် selfie camera ဘက်ကိုလည်းဒါမပြောဘဲနဲ့ထားလို့မရဘူးသူရဲ့ selfie camera ကျွန်တော်တို့အရှိမပြောခဲ့သလိုမျိုးပဲနှလုံးပါတယ်ကျွန်တော်တို့အရင်တုန်းက generation လိုပဲရိုးရိုး main camera 32 megapixel f2.1 တစ်လုံး ultra wide 8 megapixel f2.3 တစ်လုံးနှလုံးပါတယ် selfie camera quality ကလည်းကျွန်တော်တို့ညှို့လင့်ထားသလိုမျိုး quality ကိုတော့ပေးစွမ်းနိုင်တယ်ဆိုတော့ကျွန်တော်တို့အခု first impression လုပ်တဲ့အချိန်မှာဒီကောင်းရဲ့ဈေးနှုန်းအတိအကျတွေဘာညာတော့မသိရသေးဘူးဒီကောင်းကို launch လုပ်မဲ့ date ကမေလ10ရက်နေ့ပါဆိုတော့ launch လုပ်လို့ရှိရင်ကျွန်တော်တို့ online ပဲထုံးစံတိုင်းပဲ launch လုပ်မှာဆိုတော့ live reaction လေးလည်း TBH Labs ကနေလုပ်ပေးဖို့ရှိပါတယ်ဆိုတော့ stay tuned ပါအောက်ပြီးတော့အဲ့ဒီ live stream မှာတခါတည်း giveaway တွေပါပေးဖို့ရှိပါတယ်လူတိုင်းအတွက်အသုံးဝင်မဲ့ giveaway တွေပါ okay ဆိုတော့ခင်ဗျားတို့ရောဒီ Vivo V19 လေးရဲ့ approach တွေကိုဘယ်လိုမြင်လဲဈေးဘယ်လောက်ရှိမယ်ထင်လဲဈေးဘယ်လောက်ဆိုလို့ရှိရင်ခင်ဗျားတို့ personally တန်တယ်လို့မြင်လဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှင်းခုန်သွားလို့ရပါတယ်နောက်နေ့မှတွေ့တော့ပေါ့